welcome back to the next video, and my name is teacher Vanessa, and today I'm gonna teach you about unit 10 looking good. So as usual, before we go to our lesson, so let's take a look at lessons objectives. So there are 3 lessons objectives for this unit. So look at the first one. The first one is to better and enrich the vocabulary of the learners. And then the second one is to construct the sentences more creatively using antonyms and synonyms. And then the last one is to help learners develop their reading and writing skill with the help of manipulation exercise. Okay, so for the first objective, so after you finish learning this unit, so maybe you can pick up and enrich the vocabulary of the learners, like so Chero di thing as hello timi now ma taro timi roga di thing as are ma pare vocabulary li go gong pian mi ro ma atong cha nai me bi lo shin di writing ma di vocabulary ro pian mi ro ma tong cha nai me tu re ma pare sentence structure ri ko te cha chi bi ro ma tong tat twa me lo nyoli ne. And then second one is to construct the sentence more creatively. Di sa jaung ni ko po bi ro ma creative gong ne po bi ro ma di saung nai mo. And then using antonyms and synonyms. So di ma so yin tu ne sindu sa long ni ko tong bi ro ba phit phit tu ne opposite sa long ni ko tong bi ro ba phit phit ai sa long ni ko tong bi ro chero ka sa jaung ni ko gong ni yui di sauk tat pho ye. And then the last one naw song objective ani ne di chero di slide တွေထဲမှာပါတယ်ဒီချေတို့ကိုယ်တိုင်ပြုလုပ်ထားတဲ့ဒီ exercise တွေကိုသုံးပြီးတော့မှကိုရီရဲ့တာတို့သမီးတို့ရဲ့ reading skill နဲ့ writing skill ကိုတိုးပွားအောင်ဆိုပြီးတော့မှပို့ပြီးတိုးတက်လာအောင်ပို့ပြီးကောင်းမွန်လာအောင်ဆိုပြီးတော့မှရည်ရွယ်ချက်အနေနဲ့ချေတို့ဒီသင်ခန်းစာလေးကိုပြင်ဆင်ထားတယ် Okay, so now let's go to next slide. So let's do pre-reading test first. So in this session, so there are maybe like 3, 4, so there will be 4 questions, right? So there will be 4 questions and for each question you have to give your own answer, right? So look at the first question. So the first question is, what adjective can you use to describe a person's looks? So what adjective, right? So by adjective can you use to describe a person's look? Looks here, look is noun, not verb, right? Soပုံမှန်တွင်ပြင်ကိုကြည့်ပြီးတော့ဖော်ပြဖို့ဆိုလို့ရှိရင်ကျွန်တော် what kind of adjective ဘယ်လို adjective တွေကိုသုံးလဲ like that. For example, like maybe beautiful, short, or tall, or long, or like that, right? Soဘယ်လို adjective တွေကိုသုံးလဲ so you have to give your own answer and you can write it down the adjective that you know in your exercise book or notebook, like that. And number 2 is, are you satisfied with your looks? Satisfy, here satisfy is adjective, so satisfy means ကျင်ነትလားတဲ့ are you satisfied with your looks? ကိုမှရှိတဲ့ပုံမှန်တွင်ပြင်ကိုကိုကကျင်ነትလားကျင်ነትရောင်ရင်လား so if so ကိုကကျင်ነትတယ်ကိုမှရှိတဲ့ပုံမှန်တွင်ပြင်နဲ့ကိုကကျင်ነትတယ်ဆိုရင် which feature do you like best? So which feature mean which appearance or which look like that, right? So ဘယ်လိုပုံမှန်တွင်ပြင်လက္ခဏာတွေကိုဘယ်အချက်ကိုကြိုက်တာလဲအကြိုက်ဆုံးလဲ if not မင်းအကယ်၍ကိုကမကြိုက်ဘူးမကျင်ነትဘူးဆိုရင်ကိုရဲ့ပုံမှန်တွင်ပြင်နဲ့ပတ်သက်ပြီးတော့ကိုကမကျင်ነትဘူးဆိုရင် which feature don't you like? ဘယ်အချက်ကိုမကြိုက်တာလဲ like that. Okay, so you can think about it and you can give your own answer. Okay, so and then number 3 is write down the physical features of a person. So လူတစ်ယောက်ရဲ့သူ့ရဲ့ရုပ်ပိုင်းဆိုင်ရာတွင်ပြင်လက္ခဏာကိုခြာရေး and then the adjective that can be used with them. So you have to write down the adjective that can describe the physical feature of a person, like that. So ဒီလူတစ်ယောက်ရဲ့ပုံမှန်တွင်ပြင်ကိုဖော်ပြနိုင်တဲ့ adjective တွေကိုကိုသိသလောက်ကိုတတ်နိုင်သမျှကိုသိသလောက်ခြာရေးတဲ့ like that. Okay, so number 4, the last question. So think of a famous actor or actress. Okay, so you have to think about maybe your favorite actor or actress, or maybe a famous actor or actress if you don't have any favorite. So you can think about it and then talk about his or her physical feature. So why do you like her or why do you like him, like that? And then you have to think about his or her looks or physical appearance or physical feature, like that. So ကျွန်တော်ကသူတို့ရဲ့ကိုအကြိုက်ဆုံးမင်းသမီးပဲဖြစ်ဖြစ်မင်းသားပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်နာမည်ကြီးအကြိုက်ဆုံးမရှိဘူးဆိုရင်နာမည်ကြီးမင်းသားပဲဖြစ်ဖြစ်မင်းသမီးပဲဖြစ်ဖြစ်ကိုကစဉ်းစားပြီးလို့ရှိရင်သူ့ရဲ့ပုံမှန်တွင်ပြင်ကိုကဘယ်လို describe လုပ်မလဲဘယ်လို describe လုပ်ဖို့ဘယ်လိုစက်လုံးတွေကိုသုံးမလဲ
Okay, so you have to think about it. Okay, so I will give you the 1 minute to think about these questions. Okay, so I guess you can do very well. So now let's move to the next paragraph. Let's move to the next paragraph. So look at the first paragraph. So the title is like growing and changing, right? So ကြီးထွားခြင်းနဲ့ပြောင်းလဲခြင်း so here ကြီးထွားခြင်း mean like so ကိုယ့်ရဲ့ပုံမှန်တွင်ပြင်sorry ကိုယ့်ရဲ့ခန္ဓာကိုယ်ဖွံ့ဖြိုးမှု and then changing ခန္ဓာကိုယ်ပြောင်းလဲမှုအပိုင်းတွေကိုဒီချေတို့ကဒီ session မှာလေ့လာကြမယ် okay so look at the first sentence it's natural if your appearance concerns you a great deal so it is natural so ဒါကတဘာဝပါပဲ so here natural is adjective right and then here you will see the usage of it is so I guess you have already learned about it is it was maybe in unit 1 right so if your appearance concerns you a great deal ဒါကတဲ့ကိုယ့်ရဲ့ပုံမှန်တင်ပြင်ကကိုယ်အမြဲတမ်းစိုးရင်စေတယ်ကိုယ်စိုးရင်စေတယ်ဆိုလို့ရှိရင်ဒါကတဘာဝပါပဲတဲ့ပြောချင်တာက तू ကလူတိုင်းဟာသူတို့ရဲ့ရုပ်ရည်သွင်းမြင်နဲ့ပတ်သက်ပြီးတော့တနည်းမဟုတ်တနည်းအနေနဲ့အများတော့စိုးရိမ်နေကြတာပါပဲတဲ့ဒါကလူတိုင်းဖြစ်လိဖြစ်တာရှိတဲ့သဘာဝပါပဲတဲ့ so after all the way you look now may still be very new to you so ဒါပေမဲ့လည်းပဲတဲ့ तू က the way you look now may still be very new to you ဒါပေမဲ့ကိုယ့်ရဲ့ the way you look means your appearance right your appearance so ကိုယ့်ရဲ့ပုံမှန်သွင်ပြင်ကတဲ့ now may still be very new to you ကိုယ့်အတွက်ကိုအမြဲတမ်းပဲဘာဖြစ်နေပါလဲဆိုရင်အမြဲတမ်းအသစ်ဆန်းပဲကိုယ့်အတွက်ကတော့အမြဲတမ်းအသစ်လိုပဲဖြစ်နေမှာတဲ့ so it means like so ကိုကအမြဲတမ်းဒီကိုယ့်ရဲ့ပုံမှန်သွင်ပြင်ကြည့်ပြီးတော့ဒီနေ့ကဥပမာဆိုရင်ဒီနေ့ကကိုယ့်ရဲ့မျက်နှာကြီးကဘယ်လိုဖြစ်နေတယ်ဘယ်နေရာလေးမှာတော့အမဲဆက်လေးရှိနေတယ် okay so ဘယ်နေရာလေးကတော့တခုခုဖြစ်နေတယ်မျက်ခုံးကတော့ဘယ်လိုဖြစ်နေတယ်ဒီနေ့ကတော့ဒီလိုထင်တယ် so နောက်တစ်နေ့ရောက်ပြီဆိုလို့ရှိရင်မျက်ခုံးကမဟုတ်တော့ဘူးတခြားနေရာနေပြီးတော့မှတခြားနေရာနေပြီးတော့မှတခုခုပြောင်းလဲနေတယ်တခုခုပြောင်းလဲသွားတယ်လို့မျိုးကိုကအဲ့လိုမျိုးအမြဲတမ်းအသစ်ဆန်းနေနဲ့ကိုမှန်နဲ့ပြန်ကြည့်တာအမြဲတမ်းအသစ်ဆန်းနေနဲ့ဒီလိုမျိုးပဲထင်နေမှာပဲတဲ့ and between the age of 10 and 14 okay most boys and girls begin to notice changes taking place to their bodies like between the age of 10 and 14 so အသက်10နှစ်နဲ့14နှစ်အရွယ်မှာဆိုလို့ရှိရင်တဲ့ most boys and girls so here in that sentence the subject is most boys and girls right so ကောင်လေးတွေအများစုနဲ့ကောင်မလေးတွေမိန်းကလေးတွေအများစုအားတဲ့ begin to notice is the verb begin to notice is verb right so စပြီးတော့မှသတိထားလာမိပြီတဲ့ changes ဘာတွေကိုသတိထားလာမိလဲဆို changes ပြောင်းလဲမှုတွေ taking place so here you will see taking right so taking place mean like that are taking maybe like that is happening to their bodies right taking place ဆိုဖြစ်ပေါ်နေတယ် they are to their bodies သူတို့ရဲ့ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့ပြောင်းလဲမှုတွေကိုစပြီးတော့မှသတိထားမိလာပြီတဲ့ so ကျတော့ကိုကအကယ်၍10နှစ်အသက်10နှစ်ကျော်10နှစ်နဲ့14နှစ်အရွယ်ဆိုလို့ရှိရင်ခန္ဓာကိုယ်ကတခုမဟုတ်တခုကပြောင်းလဲမှုတွေကဖြစ်လာပြီဆိုတော့ဟာကိုအဲ့တော့တော်များများကသတိထားမိလာကြပြီတဲ့ so your body alters in shape and size so like ဘယ်လိုပြောင်းလဲမှုတွေလဲဆိုရင်ကိုယ့်ရဲ့ခန္ဓာကိုယ်ပေါ့ so alter mean change right alter mean ပြောင်းလဲတာကိုပြောတာပြောင်းလဲသည် that is birth so ပြောင်းလဲလာမယ်ဘယ်လိုပြောင်းလဲလာမလဲဆိုလို့ရှိရင် shape and size ခန္ဓာကိုယ်ရဲ့ပုံမှန်တွင်ပြင်ရဲ့ပြီးတော့ size အရွယ်အစားရဲ့ပြောင်းလဲလာမယ်ဥပမာဆိုရင်အရန်ပိန်တဲ့သူကတဖြည်းဖြည်းထွားလာတာတို့ဝါလာတာတို့အဲ့လိုမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ် so shape ကကိုယ့်ရဲ့ပုံမှန်တွင်ပြင်ကဒီ main ကလေးဆိုလို့ရှိရင်တကယ်ဒီဖွံ့ဖြိုးတဲ့နေရာတွေတချို့တွေဆိုလို့ရှိရင်ဖွံ့ဖြိုးလာတဲ့ဟာမျိုးတွေကြုံတွေ့ရတတ်တယ် and then your face changes too ပြီးတော့ကိုယ့်ရဲ့မျက်နှာလည်းပဲဒီငငယ်တုန်းကဒီ10နှစ်မတိုင်ခင်အရွယ်တုန်းကတည်းဒီ10နှစ်နောက်ပိုင်းအရွယ်ဆိုလို့ရှိရင်လုံးဝတချို့လူတွေမှာဆိုရင်အများကြီးပြောင်းသိသိသာပြောင်းလဲမှုတွေဖြစ်လာတာကိုတွေ့ရတယ်ခန္ဓာမျက်နှာကလည်းသိသိသာပြောင်းလဲလာတာကိုတွေ့ရတယ် and then slight little girls right slight little girls are transformed into tall young women with well developed figures so ဒါဆိုရင်ဘယ်လိုတွေပြောင်းလဲမှုတွေဖြစ်လာမလဲစကြည့်အောင် so slight little girl means like the slim girls or like that right so ပိန်သွဲ main ကလေးတွေကတဲ့ are transformed ပြောင်းလဲသွားတယ် into here are transform is verb main verb subject is slight little girls so here that is a passive form right passive form and ဒီပိန်သွဲ main ကလေးတွေကတဲ့ပြောင်းလဲသွားတယ်ဘယ်လိုပြောင်းလဲသွားလဲဆိုရင်
into tall young women. So the ayashi and the well developed figure mean like the kanago pipi piu ne long wa ji kaung ne a myo thami de ani ne tu do ka pyaung le la de lo pyo da. Okay, and then the girl who used to be tallest in her class may stop growing at 15 and find herself less than average in height. So here in this sentence, the subject is the girl who used to be tallest in her class. Chero 80 ma subject. So the girl who used to be tallest in her class. You know nga atane ma used to be tallest. So you know nga atane ma yet she is on yet she is on main kaliga. You know nga atane ma yet she is on main kaliga may stop growing at 15. To do may stop here's main verb in may stop. So yeah, what growing at 15. သူတို့အသက်15နှစ်မှာသူတို့ရဲ့ခန္ဓာကိုယ်ရဲ့ကြီးထွားမှုတွေခန္ဓာကိုယ်ဖွံ့ဖြိုးမှုအပိုင်းကဒီသူတို့ရဲ့အသက်15နှစ်မှာရပ်သွားတယ်တဲ့ဆိုတော့တခြားမို့လို့တချို့တို့ကတချို့main တချို့တွေဆိုလို့ရှိရင်ဘယ်လိုမျိုးတွေ့ရလဲဆိုရင်သူတို့ကဒီ15နှစ်မတိုင်ခင်ကအရန်ကိုခန္ဓာကိုယ်ကဖွံ့ဖြိုးပြီးတော့အရန်နေထွားလာပြီးတော့အဲ့အချိန်မှာတခြားသူတွေကပင်ပင်သွယ်သွယ်လေးဖြစ်ကောင်းဖြစ်နိုင်မယ်တေးသေးလေးတွေဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့သူက15နှစ်ကြာလဲကြာတော့သူ့ရဲ့ဖွံ့ဖြိုးမှုကရုတ်တရက်ရပ်သွားပြီးတော့မှကျန်တဲ့သူတွေကသူ့ထက်ထွားလာတော့တစ်ချိန်လုံးထိုးတက်လာတဲ့ဟာမျိုးတွေဆိုလို့ရှိရင်တစ်ခါကြလို့ရှိရင်သူတို့အရန်ဒီ15နှစ်ရောက်လို့ရှိရင်တခြားသူတွေနဲ့စားလို့ရှိရင်သူတို့ကမဖွံ့ဖြိုးတော့ဘူးပေါ့တေးသေးညံ့ညံ့လေးဖြစ်သွားတယ်လို့မျိုးသူတို့ကတစ်ခါကြလို့ရှိရင်တချို့တွေဆိုလို့ရှိရင်ခံစားရလိမ့်ရှိတယ်တဲ့အဲ့လိုမျိုးသူတို့စိတ်ထဲမှာခံစားရလိမ့်ရှိတယ်တဲ့ and find herself less than average in height so အဲ့လိုမျိုးကြလို့ရှိရင်သူတို့ကတချို့လူတွေကဒီ15နှစ်နောက်ပိုင်းမှာအရက်တွေတစ်ချိန်လို့ထိုးတက်လာတဲ့အခါမှာသူတို့ကပုံမှန်အဖြစ်ရက်သွားတဲ့အတွက်ကြောင့်မို့လို့တခြားသူတွေထက်စားလို့ရှိရင်သူတို့ကအရက်ကသူများထက်စားလို့ရှိရင်အရက်လည်းပူသွားတယ်လို့သူတို့ကိုသူတို့ထင်လေးရှိကြတယ်တဲ့ Okay, so that is the maybe like you will understand it, right? So let's go to next paragraph. Okay, so in this slide, so you have to learn about the questions that is related to the first slide, right? So let's take a look at this question and let's answer this question together. Okay, so တချို့ဒီစာလေးတွေကိုဒီအရှင်းကခုနကပြောခဲ့တဲ့ပြောခဲ့တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့မှပတ်သက်တဲ့မေးခွန်းလေးတွေဖြေကြည့်ရအောင် Okay, so look at the first question. So how are slight little girls transformed into tall young women? So ဒီပိတ်ပိတ်တွဲတွဲ main ကလေးတွေက how ဘယ်လိုမျိုး transform ပြောင်းလဲသွားလဲ into tall young women ဒီလိုဖွံ့ထွားထွားခန္ဓာကိုယ်ဖွံ့ထွားထွားထထောင်မောင်းမောင်းအမျိုးသမီးတွေအဖြစ်ဘယ်လိုမျိုးပြောင်းလဲသွားလဲ how ဒီနေရာမှာတချို့တို့က how နဲ့မေးပြီးမယ်တချို့တို့က by plus ing နဲ့ဖြေလို့မရဘူးအရှိရဗီဒီယိုမှာပြောခဲ့သလိုပဲ how နဲ့မေးတာအများနဲ့တသက်မှတ်ထဲ by plus ing နဲ့ဖြေလို့မရတဲ့ဟာတွေရှိတယ်ဆိုတော့ဒီ question မှာဆိုရင်ဘယ်လိုဖြေမလဲဆိုရင် so slight little girls are transformed into tall young women ဘယ်လိုမျိုးလဲဆို with well developed figure right tall young women အနေအဖြစ်ဘယ်လိုမျိုးပြောင်းလဲသွားမလဲဆိုရင် with well developed figure ခန္ဓာကိုယ်ဖွံ့ဖြိုးမျိုးနဲ့ပြောင်းလဲလာမယ်လို့ပြောတာ okay so look at the next question so the next question is when do the girl who used to be tallest in the class stop growing when so here you have to answer the time right so when ဆိုတာကချက်တို့ကအချိန်ကိုမေးတာ so ဘယ်အချိန်မှာ the girl who used to be tallest in the class ဒီအတန်းထဲမှာအရရှိဆုံး main ကလေးကဘယ်အချိန်မှာ stop growing သူတို့ရဲ့ဖွံ့ဖြိုးမှုတွေကြီးထွားမှုဖွံ့ဖြိုးမှုတွေကရပ်သွားလဲတဲ့ဘယ်အချိန်မှာရပ်သွားလဲဆိုရင် at 15 right သူရဲ့အသက်15နှစ်မှာသူတို့ရဲ့ဖွံ့ဖြိုးမှုကရပ်သွားတယ်တဲ့ okay so now the last question so when do boys and girls notice changes in their body right so ဘယ်အချိန်မှာတဲ့ boys and girls so here subject is boys and girls right so ကောင်လေးတွေကောင်မလေးတွေကတဲ့ notice သတိထားမိလေတဲ့ changes in their body သူတို့ရဲ့ခန္ဓာကိုယ်မှာပြောင်းလဲမှုတွေဖြစ်လာတာကိုခန္ဓာကိုယ်မှာပြောင်းလဲမှုတွေဖြစ်လာတာကိုဘယ်အချိန်မှာသတိထားမိလဲတဲ့ so maybe like between the age of 10 and 14 right so maybe you can also answer like boys and girls notice changes in their body between the age of 10 and 14 or you can also put the answer at the start of the sentence like that like between the age of 10 and 14 boys and girls notice changes in their body like that
So ချေတို့ကဒီနေရာမှာဆိုရင်အဖြေကိုအရှိဆုံးစာကြောင်းရှိဆုံးမှာလည်းထားလို့ရတယ်လို့စာကြောင်းနောက်ဆုံးမှာလည်းထားလို့ရတယ် okay Okay, so now in the second paragraph, so you will see like snap noses lengthen, right? Snap noses lengthen. So that's why you got below mu pyang le lam le. So snap noses. Snap noses means snap mean like agitate, right? Agitate. It means like ပူတူတူနှာခေါင်းလေးတွေကိုပြောတာပူတူတူနှာခေါင်းလေးတွေက lengthen ဆိုအရင်တော့ကသူတို့ကငယ်တော့ကနှာခေါင်းလေးတွေကပူတူတူလေးဖြစ်တယ်ဆိုလို့ရှိရင်သူတို့ကဘယ်လိုပြောင်းလဲလာဆိုနှာခေါင်းလေးကမတိမသားလေးရှည်လာတာပေါ့နည်းနည်းလေးရှည်လာမတိမသားလေးရှည်လာတာမျိုး and then eyes that previously look large may appear smaller, right? So because they have remained the same size while the other features have grown, so eyes that previously look large, so that phrase is subject in that sentence. So the H စာကြောင်းမှာဆိုရင်ဒီချက်တို့က subject က eyes that previously look large. So previously mean အရင်တုန်းက right? အရင်တုန်းကso here that refers to eyes, right? အရင်တုန်းကlook large mean like same large here look mean not so ဒီမှာဆိုရင် look ရဲ့အဓိပ္ပာယ်ကြည့်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာမဟုတ်ဖြစ်ပုံပေါ်တယ်ဖြစ်ဟန်တူတယ် like that right so အရင်တုန်းကမျက်လုံးဝိုင်းဝိုင်းနဲ့မျက်လုံးဝိုင်းနေပေါ့မျက်လုံးပြူးတယ်လို့လည်းခေါ်တယ်လို့ပြောမျက်လုံးဝိုင်းနေကြီးမျက်လုံးကြီးတဲ့ကြီးပုံပေါ်တဲ့သူတွေကတဲ့ may appear smaller ရင်တော့မျက်လုံးကိုမျက်လုံးလေးလှတယ်မျက်လုံးလေးကြီးတယ်မျက်လုံးလေးပြူးနေတယ်လို့ထင်တဲ့သူတွေကတဲ့may appear smaller so here said above it may appear right may appear ဘာလို့သေးွားတယ်လို့ထင်ရတယ်သူတို့အသက်ကြီးလာတဲ့အခါမှာသေးွားတယ်လို့ထင်ရတယ် because ဘာလို့လဲဆိုရင် they have remained the same size while the other features have grown so here they refers to like eyes that appear eyes ကိုပြောတာ eyes that previously looked large right ဒီတော့ကြီးတဲ့မျက်လုံးတွေက have remained the same size so သူတို့က remain ဆိုတာသူ့တိုင်းလေးပဲကျန်ရှိနေတာ the same size ငကိုမူလအတိုင်းပဲမျက်လုံးကတော့တမူထူးခြားပြီးတော့တချို့ကြီးသွားတာတို့ကျုံသွားတာတို့အဲ့လိုမျိုးမရှိဘူး तू ကငကိုမူလအတိုင်းပဲပုံမှန်အရွယ်တိုင်းပဲမွေးတဲ့အရွယ်တိုင်းပဲဒီမျက်လုံး size ပဲရှိတယ်ဒါပေမဲ့ဘာကွာသွားလဲဆိုရင် why the other features have grown တခြားခန္ဓာကိုယ်မှာရှိတဲ့တခြားတွင်မြင်လက္ခဏာတွေကကြီးထွားလာတဲ့အခါမှာဖွံ့ဖြိုးလာတဲ့အခါမှာသူ့ရဲ့မျက်လုံးကငကိုမူလတိုင်းပဲရှိတဲ့အတွက်ကြောင့်မို့လို့ तू ကသေးွားတယ်လို့ထင်ရတာတကယ်တော့သူ့ရဲ့မျက်လုံးကကြီးလာတာတို့သေးွားတာတို့မရှိတော့ဘူးတမူထူးပြီးတော့အဲ့လိုဖြစ်သွားတာမျိုးမရှိဘူးဘာကြောင့်ဒါပေမဲ့တခြားခန္ဓာကိုယ်ရဲ့အသွင်မြင်လက္ခဏာတွေကဖွံ့ဖြိုးလာတဲ့အခါမှာ तू ကသေးွားတဲ့ပုံပေါ်တယ်လို့ပြောတာ okay so not only that အဲ့ဒါတွေမဟုတ်ပါဘူးတဲ့ but the texture of your skin ကိုအသားရည်ပေါ့ texture ဆိုအသားရည်ရဲ့ဆိုပြင်းဝင်လက်မှုအသားရည်ပေါ့ maybe like probably is different so here in that sentence so subject is the texture of your skin right ခန္ဓာကိုယ်အသားရည်အားတဲ့ကိုခန္ဓာကိုယ်ရဲ့အသားရည်အားလေ probably is different so အသားရည်အားလည်းဘာဖြစ်လာမလဲဆိုလို့ရှိရင်မတူတော့ဘူးပေါ့အရင်ကဆိုလို့ရှိရင်အရင်ကမဲလုံးလေးဆိုလို့ရှိရင်အသားရည်ကမဲလေးမဲတယ်ဆိုလို့ရှိရင်ညိုတယ်မဲတယ်ဆိုလို့ရှိရင်ခဏတစ်ခါလေးကိုကအသက်ကြီးလာတဲ့အခါကျလို့ရှိရင်ခန္ဓာကိုယ်ကတခြားခန္ဓာကိုယ်အစိတ်ပိုင်းနဲ့ဖွံ့ဖြိုးတဲ့အခါမှာဝါလာတယ်ဘာညာဆိုလို့ရှိရင်တချို့ကျတော့ပြောလို့ရှိရင်လေအသားပွင့်လာတယ်ဝါလာတော့အသားပွင့်လာတယ်အစရှိတဲ့ဖြစ်တကယ်တော့အဲ့လိုမျိုးခန္ဓာကိုယ်ကအသက်ကြီးလာတာနဲ့အများခန္ဓာကိုယ်အသားရည်ကလည်းပြောင်းလဲလာနိုင်ပါတယ်တဲ့ and you are likely to suffer from spot okay so likely to suffer so here subject is you and above is are likely to suffer so ပြီးတော့ကိုကအဲ့လိုမျိုးအသက်ကြီးလာတာနဲ့အမျှခန္ဓာကိုယ်ကလည်းဘာဖြစ်လာမလဲဆိုလို့ရှိရင် from spot ဆိုတာဒီမျက်နှာမှာရှိတဲ့တင်းတွေတို့မှဲ့ကြောက်တို့ပေါ့အဲ့လိုမျိုးတွေလည်းအသက်ကြီးလာတာနဲ့အမျှကြုံတွေ့လာနိုင်တယ်ဖြစ်ပေါ်လာနိုင်ထွက်လာနိုင်တယ်ပေါ့ဆိုတချို့တွေကြတော့လေဒီမှဲ့ကြောက်တို့တင်းတွေတို့ဆိုတာမရှိဘူးဒါပေမဲ့တချို့ကြတော့လေခန္ဓာကိုယ်ပြောင်းလဲလာတဲ့မြဒီမျက်နှာကလည်းဒီအဲ့ခုနကပြောတဲ့တင်းတွေတို့မှဲ့ကြောက်တို့ကတဖြည်းဖြည်းတစ်ခါကြာလို့ရှိရင်ပေါ်လာတတ်တယ်တဲ့ so generally the changes start later for boys than for girls so ပုံမှန်အားဖြင့်ဆိုလို့ရှိရင် the changes start so here subject is the changes and verb is start right so ဒီလိုပြောင်းလဲမှုတွေကတဲ့ start later for boys than for girls so ကောင်လေးတွေထက်စားလို့ရှိရင်ကောင်လေးတွေကကောင်မလေးထက်စားလို့ရှိရင် तू ကနောက်ကျပြီးမှဖြစ်တာနောက်ကျပြီးမှဖွံ့ဖြိုးမှုစတယ်လို့ပြောတာပြောချင်တာကဒီလိုခန္ဓာကိုယ်မှာ
ဖြစ်လာတဲ့ပြောင်းလဲမှုတွေအကုန်လုံးက main ကလေးတွေကယောက်ျားလေးထက်စောပြီးဖြစ်တယ်လို့ပြောချင်တာ right so later for boys than for girls so main ကလေးတွေစားလို့ရှိရင်ယောက်ျားလေးတွေက later ဆိုတော့နောက်ကျတယ်လို့ပြောတာဆိုတော့ main ကလေးတွေကယောက်ျားလေးထက်စားလို့ရှိရင်ခုနကပြောတဲ့ခန္ဓာကိုယ်ပြောင်းလဲမှုဖွံ့ဖြိုးမှုတွေကအစောဆုံးဖြစ်တယ်လို့ပြောတာ okay but in some people so တချို့လူတွေမှာ they start here they mean they mean the changes right they mean the changes အဲ့လိုပြောင်းလဲမှုတွေက start before the age of 10 so အသက်10နှစ်မတိုင်ခင်မှာအဲ့လိုမျိုးတချို့လူတွေမှာကြတော့ပြောင်းလဲမှုတွေဖြစ်တယ် for example like a boy's voice gets deeper so ဥပမာဆိုလို့ရှိရင်ဘယ်လိုမျိုးလဲဆိုရင် a boy's voice gets deeper so ဒီကောင်လေးတွေဆိုလို့ရှိရင်အသက်10နှစ်မတိုင်ခင်တချို့တွေဆိုရင်အရင်ဒီလိုဖွံ့ဖြိုးမှုပြောင်းလဲမှုဒီစောဖြစ်တဲ့ကောင်လေးတွေဆိုလို့ရှိရင်ယောက်ျားလေးတွေဆိုလို့ရှိရင်သူက boy's voice gets deeper ဆိုတာနှက်သွားတာမပြောတာမဟုတ်ဒီမှာကျတော့သူက deeper ဆိုတာအတန်အောလာတာအတန်အောကြီးဖြစ်လာတာပေါ့ငယ်တုန်းကကလေးတန်လေးဖြစ်ပေမဲ့ဒီလိုမျိုးပြောင်းလဲမှုတွေဖြစ်လာတဲ့အခါမှာအသက်နည်းကြီးလာတဲ့အခါမှာအတန်အောလာတာတို့ and then his muscle develop သူရဲ့ခန္ဓာကိုယ်မှာရှေ့ကြွသားတွေထွက်လာတာတို့အဲ့လိုမျိုး and his chest gets broader ပြီးတော့သူ့ရဲ့ရင်အုပ်ပေါ့ရင်အုပ်ကတဖြည်းဖြည်းကျဲလာတာဥပမာဆိုရင်သူတို့တကယ်ပိန်ညောင်ညောင်လေးမဟုတ်တော့ဘဲနဲ့ရင်အုပ်လေးပါလေးနည်းနည်းထွက်လာတာတို့ကျဲလာတာတို့မျိုးဖြစ်လာတတ်တယ်တဲ့ and then အဲ့ဒါအပြင် so hair start to grow under his arm and on his legs and face so hair ဆိုတာဒီမှာ hair start to grow under so here in that sentence so subject is hair and then verb start to grow so hair ဆိုအမွှေးမြင်နေလဲထွက်လာတယ်တဲ့ under his arm so သူ့ရဲ့ under ဆိုအောက်မှာဆို his arm ဆိုသူ့ရဲ့လက်ရဲ့အောက်မှာဆိုသူဂျိုင်းမွေးတွေပေါက်လာတာမျိုး and on his legs so ခြေသလုံးမွေးတွေထွက်လာတာမျိုး and face ဆိုမျက်နှာမှာပတိုင်းမွေးတို့ပဲဖြစ်ဖြစ်မုတ်စိတ်မွေးပဲဖြစ်ဖြစ်အဲ့လိုမျိုးတချို့ယောက်ျားလေးဆိုလို့ရှိရင်နှာခမ်းမွေးတို့မုတ်စိတ်မွေးတို့ပတိုင်းမွေးတို့အဲ့လိုမျိုးလေးတွေဖြစ်လာတတ်တယ်တဲ့အဲ့လိုမျိုးပြောင်းလဲမှုလေးတွေတွေ့ရတတ်တယ်တဲ့ okay so this is the second paragraph and then so let's do this exercise or maybe like let's answer the question for this paragraph in the next slide. So I created 3 questions for that paragraph. Okay, so look at the first question. So for the first question, why do eyes that previously low lash seem smaller, right? So ဘာလို့ဒီမှာဆိုရင်ဒီyou know ကကြီးတယ်လို့ထင်ရတဲ့မျက်လုံးတွေကသေးတယ်လို့ဘာလို့ထင်ရတာလဲ because they have remained, right? ဘာလို့လဲဆိုရင်သူတို့ကတခြားခန္ဓာကိုယ်ဖွံ့ဖြိုးမှုတွေပြောင်းလဲသွားတဲ့အခါမှာသူတို့မပြောင်းလဲပဲနဲ့အရင်တိုင်းရှိနေလို့ဆိုတော့ခြေတော့ဘယ်လိုဖြစ်မလဲဆိုရင် so eyes that previously low lash seem smaller because they have remained the same size while the other features have grown like that. Okay, so let's go to next question. So next question, at the age of 10ဒီအသက်10နှစ်မှာ what happened to the boys ကောင်လေးတွေမှာဘာတွေပြောင်းလဲမှုရှိလဲ okay ဘာတွေပြောင်းလဲမှုရှိလဲ so maybe at the age of 10 like so a boy's voice gets deeper so ဒီကောင်လေးတွေရဲ့အတန်တွေကအော်လာမယ် and his muscle develop and maybe his chest gets broader and then hair start to grow under his arm and on his legs and face like that. Okay, so သူပြောင်းလဲမှုတွေအကုန်လုံးဒီချိန်တော့ပြန်ဖြေရမှာပေါ့ right? Okay, so now let's move to the last question. So number 3 is for whom do changes start earlier? So ဘသူတွေမှာဒီလိုပြောင်းလဲမှုတွေကစပြီးတော့အစောဆုံးဖြစ်လေတဲ့ for boys or for girls? So အစောဆုံးဖြစ်တာကယောက်ျားလေးတွေဖြစ်တာလားမိန်းကလေးတွေဖြစ်တာလား So the answer is the girls, right? So so the answer for number 3 question is so the girls start changes earlier or like that, right? Maybe changes start earlier for boys. You can answer like that. Changes start earlier for not for boys. Changes start earlier for girls than for boys, right? Okay. So now let's go to another paragraph. So this time the next title is what is beauty or handsomeness, right? So what is beauty? So အလှပဆိုတာဘာလဲ or handsomeness ဒီ handsomeness mean like ခံရမှုပေါ့ခံရမှုဆိုတာဘာလဲအလှပဆိုတာဘာလဲ right? Okay, so look at the first paragraph. Like different people have different ideas of beauty or handsomeness. Okay,
like different people have different ideas. So ဒီမှာဆိုရင်လူတိုင်းမှာတဲ့တယောက်နဲ့တယောက်မတူညီတဲ့ different ideas of beauty or handsomeness တယောက်နဲ့တယောက်ကတယောက်နဲ့တယောက်မတူညီတဲ့အကြိုက်ပုံစံပေါ့အမျိုးမျိုးရှိတဲ့ or maybe like သူတို့မှာမတူညီတဲ့ပင်ကိုအလှတရားတွေကိုစီရှိကြတယ်လို့ပြောတာ okay so for example like so ဒီတယောက်နဲ့တယောက်ကချစ်စရာကောင်းတဲ့ဟာမျိုးလည်းဖြစ်မယ်နောက်တစ်ယောက်ကလှတာလည်းဖြစ်မယ်နောက်တစ်ယောက်ကမျက်နှာရင်နာလေးလည်းဖြစ်မယ်အစရှိတဲ့ဖြစ်တယောက်နဲ့တယောက်မတူညီတဲ့အလှပတွေကိုစီရှိကြတယ်တဲ့ okay so and then so you only have to look at those around you to realize that people are attracted by every possible physical type so you only have to look at so ကိုကဘာလုပ်ရမှာလဲဆိုလို့ရှိရင်ကိုအဓိက look at those အဲ့ဒါတွေကိုကိုကသိဖို့ပဲတဲ့ look at those so ကြည့်ဖို့ပေါ့ around you so ကိုပတ်ဝန်းကျင်မှာရှိတဲ့သူတွေကိုကြည့်လိုက်မယ် to realize that အဲ့လိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘာကိုတွေ့လိုက်မလဲဆိုလို့ရှိရင် that people are attracted by every possible physical type so လူတွေကဒီသူတို့ရဲ့ရုပ်ရည်သွင်ပြင်နဲ့ဒီလူတယောက်တစ်မျိုးစီသူ့ရဲ့အလှကိုစီနဲ့သူလှနေကြတာပဲတယောက်နဲ့တစ်မျိုးစီဆွဲဆောင်မှုရှိနေကြတာပဲဆိုတာကိုကကြည့်လိုက်မယ်ကိုပတ်ဝန်းကျင်မှာရှိတဲ့သူတွေကိုကြည့်လိုက်မယ်ဆိုရင်သိနိုင်ပါတယ်တဲ့ and then so some people find planets attractive so တချို့လူတွေကကြတော့ဘယ်လိုမျိုးထင်လဲဆိုရင်တချို့လူကြတော့ဘယ်လိုမျိုးကြိုက်လဲဆိုလို့ရှိရင် planets attractive so planets ဆိုဝဝကိလေးတွေကိုပြောတာဝဝကိခန္ဓာကိုယ်ပြည့်ဖြူမိန်းကလေးတွေခန္ဓာကိုယ်ပြည့်ဖြူယောက်ျားလေးတွေအဲ့လိုမျိုးတွေဆိုလို့ရှိရင်သူတို့က attractive ဖြစ်တဲ့ဆွဲဆောင်မှုရှိတယ်လို့သူတို့ကထင်ကြတယ်တဲ့ and then some go for black hair others brown so တချို့လူတွေကြတော့ here go for me likes right I like it yes like so တချို့လူတွေကြတော့ဘာကိုကြိုက်လဲဆိုရင် black hair သူရဲ့ငကိုမူလားစပင်းအမဲရောင်ကိုကြိုက်တဲ့ others brown တချို့လူ others brown mean like other people like brown color like that right so တခြားလူတွေကြတော့သူတို့ကစပင်းအညိုရောင်ကိုကြိုက်တာမျိုးရှိတယ်တဲ့ so and then at different times in history so ဒီသမိုင်းတစ်လျှောက်ပေါ့ခေတ်ဆက်သမိုင်းတစ်လျှောက်မှာဆိုရင် writers and artists have admired so ဒီစာရေးဆရာတွေဒီအနုပညာရှင်တွေက have admired ဆိုသူတို့ဘယ်လိုမျိုးနှစ်ချိုက်သဘောကျကြလဲဆိုရင် pure high forehead ဆိုတာကကြတော့ဒီနှစ်ဖူးပြင်ကျဲတာပေါ့နှစ်ဖူးမြင့်တာလို့ပြောမှာပေါ့အရှေ့တို့ဒီနှစ်ဖူးကကျဲတဲ့တကယ်ကိုလေးတောင်ကြပုံစံမျိုးလေးပေါ့တချို့ယောက်ျားလေးတွေဆိုလို့ရှိရင်နှစ်ဖူးပြင်ကျဲတဲ့အဲ့လိုဟာမျိုး or low brow ones တချို့ကြတော့နှစ်ဖူးကျင်းတဲ့ယောက်ျားလေးရှိတယ်အဲ့လိုမျိုးပေါ့တယောက်နဲ့တယောက်ကသူတို့အကြိုက်ချင်းမတူကြဘူးတဲ့ and then large round less red eyes or slanting inscrutable ones so large round less red eyes so large ဆိုတာကြီးမားပြီးတော့ round လုံးဝနဲ့ less red eyes ဆိုတာဒီအရေးရှွန်းလဲနေတဲ့မျက်လုံးလေးကိုပြောချင်တာ so တချို့ကပြဆရာတွေဆိုလို့ရှိရင်တင်စားကြတယ်လေfor example like so ရှွန်းလဲနေတဲ့မျက်လုံးလေးအစရှိတဲ့ဖြစ်အဲ့လိုမျိုးမျက်လုံးလေးတွေကိုတချို့ကြတော့ကြိုက်တယ်လို့ slanting inscrutable one slanting ဆိုတာကြတော့နည်းနည်းမျက်လုံးကနည်းနည်းလေးဆွေးနေတာပေါ့ဝမ်းပြပြလေးမဟုတ်ဘဲနဲ့နည်းနည်းလေးဆွေးနေတာမျိုးလေးတွေအဲ့လိုဟာမျိုး inscrutable oneဆိုတာကျတော့ဒီမှာကြတော့ဘယ်လိုပြောမလဲဆိုရင်သူ့ရဲ့မဆုံးဖြတ်တတ်တာပေါ့မခံမှန်းတတ်တာမဆုံးဖြတ်တတ်တဲ့ဟာပေါ့အဲ့လိုမျိုးမျက်လုံးလေးတွေ slanting မျက်လုံးနဲ့ဆွေးတဲ့ဟာမျိုးလေးတွေအဲ့လိုမျိုးလေးသူတို့ကတချို့ကြတော့သဘောကျကြတယ်တဲ့ okay so that is all about the first paragraph of beauty or handsomeness okay so now we will go to next slide so and then sloping shoulders or broad square ones so sloping shoulder means like ရှော့စားပုံစံဖြစ်နေတာကျတော့ရှော့စားပုံစံဖြစ်နေတဲ့ဒီပခုံးပြပြလေးပေါ့ရှော့စားပုံစံဆိုပြောမယ်ဆိုပြပြလေးပေါ့ကျတော့တောင်ကုန်းလေးရှိရမှာလားရှော့စားဆိုတဲ့ဟာကြတော့ဒီအပေါ်မရောက်ခင်ဒီအောက်ခြေမှာရှိနေတဲ့ပြပြဖြစ်နေတဲ့နေရာမျိုးလေးကိုပြောချင်တာ so sloping shoulder အဲ့လိုမျိုးပခုံးပြပြလေးဖြစ်နေတဲ့ဟာမျိုး or broad square one so broad square one ဆိုတာခန္ဓာကိုဒီပခုံးကသူက၄တောင်ပုံစံမျိုးဖြစ်နေတာ၄တောင်ပုံစံဖြစ်တဲ့ရင်အုပ်ကျဲတဲ့ပခုံးကျဲတဲ့လူမျိုးအဲ့လိုမျိုးဒါမှမဟုတ်လို့ရှိရင် or white humorous mouth or knee small one white humorous mouth ဆိုတာကြတော့ white ဆိုတာကြတော့ဒီမှာကြတော့နှာခမ်းကိုပြောတာ so နှာခမ်းကိုဘယ်လိုပြောမလဲဆိုရင် white ဆိုတာကျဲပြီးတော့မှ humorous ဆိုတာကြတော့
တကယ်နှကန်းပြဲတာပေါ့နှကန်းပြဲတဲ့ပုံစံမျိုးနှကန်းကြီးရဲဆိုတာထက်ပေါ့အန်ဂျယ်လီနာဂျိုလီတို့နှကန်းလိုပုံစံမျိုးပြောချင်တာအဲ့လိုမျိုးနှကန်းကြီးတဲ့အင်ဝါဂျိုစင်တို့အန်ဂျယ်လီနာဂျိုလီတို့ဒီလိုသူတို့ရဲ့နှကန်းလိုပုံစံမျိုး or knee small one ဒါမှမဟုတ်လို့ရှိရင် here one's mean mouth, right? So for the first slide, for the first one, like one's mean shoulders, right? So the children are knee small one, so the nakan the daily ne the daily the boja knee small one, so the daily nakan the daily ne pinny the daily pinny hamu the children the boja, and then 10 up noses, right? 10 up noses or straight one, so 10 up noses, so nakao to nakao jaro, but the children jaro. နှာခေါင်းကအပေါ်ကနေကျလာပြီပြီးလို့ရှိရင်ဒီအဖျားရလို့ရှိရင်နည်းနည်းလေးထိတ်လေးရမဆိုးသလောက်လေးကော့နေတဲ့ဟာမျိုးလေးရှိရင်ဆိုအများအပြားကျတို့ဒီဘယ်မှာတွေ့ရမလဲဆိုဒီနိုင်Hollywood မင်းသားမင်းသမီးတွေမှာဆိုလို့ရှိရင်တို့ဒီနှာခေါင်းလေးကကျလာပြီးလို့ရှိရင်နှာတန်းအကျလေးကဒီအဖျားရလို့ရှိရင်နည်းနည်းလေးကော့နေတာမျိုးလေးမဆိုးသလောက်လေးကော့နေတဲ့ဟာမျိုးလေးရှိတယ်အဲ့လိုဟာမျိုးလေးပြောတာ or straight ones ဒါမှမဟုတ်ရှင်လုံးဝနှာတန်းလုံးဝအစင်းထိတ်ရောက်ရင်မကော့တော့ဘဲနဲ့လုံးဝအစင်းလုံးဝအဖြောက်နှာတန်းစင်းနေတဲ့ဟာမျိုးကိုသဘောကျတာရှိတယ် so they are making a comparison, right? And then so something that so here some mean like some people so တချို့လူတွေက think that so men who are tall dark and muscular are handsome so တချို့လူတွေကကြတော့ဒီအမျိုးသားတွေဆိုလို့ရှိရင် tall dark and muscular so အရက်ရှိတဲ့အသားညိုတယ်ပေါ့ဒီမှာမဲတယ်ဆိုတာတဲ့အသားညိုတဲ့အရက်ရှိတဲ့ and muscular ဆိုဒီခန္ဓာကိုယ်ကြွက်သားရှိတယ်ပေါ့ခန္ဓာကိုယ်တောင်းတင်းတင်းနဲ့ဒီလိုမျိုးအရက်ရှိခန္ဓာကိုယ်တောင်းတင်းတင်းအသားညိုအမျိုးသားတွေကhandsome ဖြစ်တယ်လို့တချို့တွေကြတော့ထင်တယ်ရန်ကြည့်ကောင်းတယ်ဆိုပြီးတော့တချို့တွေကြတော့ထင်တယ် and then but for some ဒါပေမဲ့တချို့လူတွေကြတော့တဲ့ those who are fair and slightly big are cute တချို့လူတွေကြတော့ဒီ fair ဆိုတာအသားရည်ကအတင်းတင်းရှိမယ် and then အသားရည်လက်တယ်ပေါ့အသားဖြူဖြူလေး or slightly big so slightly big ဆိုတာကကြတော့ဒီပိတ်မိန်သွဲလေးတဲ့အသားရည်ကလည်းအသားရည်ကအတင်းတင်းရှိမယ်ပိတ်မိန်သွဲလေးတွေကလည်း are cute ဆိုဒီလိုယောက်ျားလေးတွေကချစ်စရာကောင်းတယ်ဆိုပြီးတော့မှတချို့ကြတော့ထင်ကြတယ်တဲ့ okay so let's go to next paragraph so if you are worried about how you look so go again here worried worried worry mean that is adjective right adjective not verb so if you are worried so go so in about how you look means your appearance right how you look and your appearance and your look are the same right and so ဒီနေရာမှာကိုယ့်ရဲ့ပုံမှန်သင်မြင်နဲ့ပတ်သက်ပြီးတော့မှကိုကစိုးရိမ်နေရဆိုလို့ရှိရင် you are certainly not the only one တေချာတာတခုကကိုတယောက်တည်းအဲ့လိုမျိုးစိုးရိမ်နေတာမဟုတ်ဘူးတဲ့ so most of your friends probably feel equally insecure so ကိုနီးတိုင်းပဲကိုယ့်ရဲ့တငယ်ချင်းအများစုကလည်းပဲအဲ့လိုမျိုးကိုယ်စိတ်ထဲသူတို့စိတ်ထဲမှာမလုံမချုံပေါ့တနေရာမှာချိုးရင်းချက်ရှိနေတယ်လို့မျိုးတနေရာကနေလိုနေတယ်လို့မျိုးစိတ်ထဲမှာmental safety မဖြစ်တာပေါ့ကိုယ်စိတ်မှာ security မဖြစ်တာပေါ့ဒီစိတ်ထဲမှာတခုခုလိုနေတာမျိုးတခုချိုးရင်းချက်ရှိတယ်ဆိုရင်သူတို့ကိုနေတိုင်းပဲခံစားနေရတာပါတဲ့ though they may not admit or show it ဒါပေမဲ့သူတို့အဲ့လိုမျိုးခံစားနေရတယ်ဆိုတာကိုတော့ they may not admit or show it or လူတွေရှိမှငါဒီလိုခံစားနေရတယ်ငါတော့ဘယ်နေရာကြီးချိုးရင်ချက်ဖြစ်နေရဲဆိုပြီးတော့မှထုတ်ဖော်ပြသခြင်းမရှိသလိုသူတို့ကိုတိုင်းနဲ့လက်ခံခြင်းမရှိဘူးလို့ပြောတာ so here it mean like the feeling of equally insecurity right the feeling of equally insecurity အဲ့လိုမျိုးကိုသူတို့စိတ်ထဲမှာမလုံးမကြုံခံစားနေရတယ်ဆိုတဲ့ဟာမျိုးကိုသူတို့ကထုတ်မပြဘူးလို့ပြောတာ okay so for this paragraph so like we have to discuss the questions for this paragraph in the next slide so let's move to next slide so for these two paragraphs there will be only 3 questions right so look at the first one is what have the writers and artists in history admired so the writer the artist တွေကဒီတမိုင်းတစ်လျှောက်ဒီ writer ဒီ artist တွေကဘယ်လိုမျိုးတွေကိုသူတို့သဘောကျလဲ maybe like so you can also search the answer in your course book or not course book in your textbook so like writers and scientists have admired pure high foreheads or low brow ones, lateral eyes or slanting inscrutable ones, sloping shoulders or broad square ones,
wide humorous mouth or need small one, 10 up noses or straight one, like that, right? So I hope you can answer well. And then number 2, look at number 2 question. So for number 2 question, so what do you need to realize by looking at the people around you? What do you need to realize? By looking at the people around you, that people are attracted by every possible physical type. So ကိုဘာလို့သိရမလဲဆိုလူတိုင်းဟာသူတို့ရဲ့ကိုယ်ပိုင်ပုံစံသူတို့ရဲ့ပင်ကိုယ်ပုံစံတစ်မျိုးချင်းစီနဲ့ဆွဲဆောင်မှုရှိတယ်ဆိုတာကိုကိုကသိရမယ်တဲ့သိလိမ့်မယ်လို့ပြောတာကြည့်လိုက်မယ်ဆိုလို့ရှိရင်ကိုကသိနိုင်တယ်လို့ပြောတာ Okay, so the last question is what don't most of your friends admit or show? So ကိုယ့်ရဲ့တငယ်ချင်းအများစုကဘာကိုထုတ်ဖော်မပြတာလဲတဲ့ So maybe most of your friends don't admit or show the feeling, right? The feeling of equally insecurity. So ကိုလိုမျိုးပဲထည့်ထမြခံစားနေရတယ်ဆိုတာကိုထုတ်ဖော်မပြတာပါဘူးလို့ပြောတာ So maybe the answer is the feeling of equally insecurity, like that. Okay. So now so look at the pictures. Let's look at the picture in the next slide. Okay, so now let me show you some photos that I searched in Google. So about the appearance or maybe about the looks or like that, right? Okay, so look at the first photo. So the first one is like you have to look at forehead, right? So you will see that maybe the singer name, G-Dragon, that is G-Dragon, and then like broad forehead, right? Broad forehead. So he has broad forehead. So broad forehead is like that. So ကျတော့ဒီမှာ broad forehead ဆိုတာဒါလိုမျိုးနှစ်ဖူးကိုပြောတာနှစ်ဖူးပြင်ကျဲတာကိုပြောတာ Okay, and then next one is like neat mouth. So neat mouth ဆိုတာ neat mouth ကကြဒီမှာသူနှာခမ်းလေးကတေးလေးကိုပြောတာနှာခမ်းတေးလေးနဲ့ပပလေးကိုပြောချင်တာ Okay, and then next one straight nose ဆိုတာနှာခေါင်းနှာရန်ဆင်းတာကိုပြောတာနှာရန်ဆင်းတာ and then next one is large round eye and cute. So large round eye ဆိုတော့ဒီမှာမျက်လုံးလေးကလုံးလုံးဝိုင်းဝိုင်းလေးနဲ့သူမျက်လုံးလေးကအရေလဲနေတယ်ပေါ့တချို့ဆိုလို့ရှိရင်အဲ့လိုအရေသူ့ဘာသာသူအရေလဲနေတဲ့မျက်လုံးလေးတွေအဲ့လိုမျိုးလေးရှိတယ်ပေါ့ဆိုဒါကိုပြောတာ and then next picture is like slightly big and cute. So slightly big ဆိုတာဒီလိုမျိုး fair and slightly big ဆိုတာဒီလိုမျိုးအသားရည်ဖြူတာတို့ပြီးလို့ရှိရင်ဒီပပင်းသွဲကောင်လေးတွေကိုပြောတာဒီလိုကောင်မျိုးလေးတွေကချစ်စရာကောင်းတယ်လို့တချို့တွေကြတော့ထင်နေတဲ့ Okay, and then the last one is high forehead ဆိုတာနှစ်ဖူးမြင့်တာပေါ့နှစ်ဖူးမြင့်တာပြောမယ်ဆိုရင်ကျတော့ဒီမှာbroad forehead နဲ့ဒီမှာ high forehead နဲ့သူကဆင်တူပါတယ်နှစ်ယောက်လုံးကဆင်တူတယ်သူနှစ်ဖူးကျဲတာပြီးကျဲပြီးတော့မြင့်တာကိုပြောချင်တာ Okay, so in the next slide you will see other appearance or other features. Okay, so in this slide you will see the appearance like that. So the first one is snap nose ဆိုတာဒီလိုချေလို့ဒီမှာသူကပူတူတူနှာခေါင်းလေးကိုပြောတာ So very neat like that. So သူ့ရဲ့နှာခေါင်းလေးကဆိုရင်ပူတူတူလေးကိုပြောချင်တာ And the second one is turn up nose ဆိုဒီမှာဆိုရင်ဒီမင်းသမီးရဲ့နှာခေါင်းလေးကအထိတ်ဖြားလေးမှာမဆိုးတဲ့လောက်လေး turn up ဖြစ်သွားတာဆို turn up ဖြစ်ဆိုအပေါ်လေးထိတ်လေးနည်းနည်းလေးမဆိုးတဲ့လောက်လေးမတိမသားလေးကော့နေတာပေါ့ Okay, and the next one is slanting eyes ဆိုချေဒီမှာမျက်လုံးလေးနည်းနည်းလေးဆွေးနေတာပေါ့မျက်လုံးလေးကျင်းပြီးတော့နည်းနည်းလေးဆွေးနေတဲ့ဟာမျိုးလေးပြောတာ And then so white mouth ခုနကကျတော့ neat mouth ကကျတော့နှာခမ်းတေးသေးလေးနဲ့ပပလေးကိုပြောချင်ဒီမှာကျတော့ white mouth ကကျတော့သူကနှာခမ်းကျဲတယ်နှာခမ်းကြီးတယ်ပေါ့နှာခမ်းကြီးတယ်ဒီလိုကျဲတယ်ပေါ့အဲ့လိုဟာမျိုးပြောချင်တာ like Angelina Jolie, that is Angelina Jolie. And then next one is low forehead ကျတော့နှစ်ဖူးကျင်းတာကိုပြောတာဒီမှာနှစ်ဖူးကျင်းတယ်ဆိုတာဒါမျိုးကိုပြောတာ And then the last one here so here is Lee Byung-hun, right? So the actor is Lee Byung-hun and tall, muscular and handsome. So tall muscular ဆိုတော့သူအရက်ရှိဒီမှာသူအသားညိုးတဲ့ dark, and then muscular ဆိုခန္ဓာကိုယ်ကြွက်တာတောင်တင်းရှိတယ်ပေါ့ So အဲ့လိုဟာမျိုးတချို့တွေကြတော့ကြိုက်တယ်လို့ပြောတာ Okay, so this is just an example for the appearance or for the features of the people like that. Okay, so now let's move to another paragraph. So now this is the end of unit 10 part 1. So now we will go to part 2 and see you in next video.